Después a la saba, ¿qué? Después a la vi. Pues saba, vi. ไม่วันละบ่ตกกว่ากองพี่จะไปมาวันละบ่ตาลูกวันละซอยซายาบ่นะกูยันอยู่บ่กูยันพี่นี่ได้อยู่คงไปจ่อไปไปปกินกันรู้ยาได้ทีเนี่ยเนี่ยอ่ะนะเว้ยยกเลยมีบ่ละเอาไปปกินกันรู้ยาบ่ได้โอ้ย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 โ
完了吧？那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 
ไม่มันจะมาเลยมาว่ามาดูว่าอบาเนี่ยมาเลยว่าอบจะไปไม่ได้ยินเสียงจะลืมนี่ก่อนเลยนี่ก็มาเลยอบีเออเขาไม่เจอดูข้างหน้าอบีขนาดตัวเลยขนาดไม่มีอะไรขนาดพอเลยยังใจเดียวเขาเกิดกูมาว่าอบาอบาแม่วางอบาเขาบาร์เรมินายายีโน่จินโน่รู้สักขัดเด็กเนี่ยมินายาปะเก่งกันอะไรวะมาดูว่าอบาเบียนี่มีอะไรบ้างพี่ว่าอบาแม่วางอบาเนาะจังหวะขาดแขนพี่ด่าเราจังหวะที่เดี๋ยวนี้เส้นมันเต้นจังหวะที่เดี๋ยวว้าอ้อบาเบียร์แขนพี่ด่าใจใช่ไหมนายก็ได้ที่คนเนี่ยบ้างแขนที่ลูกเส้นมันเบียร์เราคนนั้นนายก็ได้ที่คนโอเคบ้างกูยี่เบียร์เนี่ยเจ้าอยู่แล้วเนาะเบียร์เนี่ยนายอาชีพเรื่องอะไรมาบ้างพักกันมาไล่กว่ากูปากันกูโจยเนี่ยมันายุมัดจับอะไรมัดดูว่ามันนายุมัดจับดูว่ามาคนนั้นนายเบสิกับลูรัวมันจะลีมาละวันจูบะปากันตัววันจูบะนาทีจำกี่วันเนี่ยจะใครเจ็บตัวกี่วันดูว่ามามัดดูว่ามาวุ้ยแบบนี้เลยเฮ้ยวุ้ยเลยทับเบาเลยไม่น่าอยู่มาตรีกว่ามาตรีกว่ามาคนนั้นนี่อยากกับดูสัวนี่แมนยูเฮ้ยมองสาวเหรอท้องนี่มองสาวเหรอดูท้องไม่ล่ะไม่ชิบะฉันดูอยู่ป่ะเ
ဘာတည်းငါညနာမှလည်းပို့ပြီးတော့ဦးစားမသတိဝမ်းပါအဲ့ဒါဘောင်းရောင်ပြီးနေတယ်အားကြံကြွယ်ရလေးလေးတည်ပြီးပါလေလေးချင်းနဲ့ဘူးရပါလေဟေးဒီဝါဖြစ်ရမှာမဟုတ်ရအောင်အဲ့ဒါအလုံးမို့ဘူးဘူးရောဆက်ပြလို့တာဟေးဝနာမင်းလေးကောင်းသွားပြီဗျတင်လေးရောဒါအကုန်ပါပဲဗျဟုတ်ရှာလာရှာလာဆက်ပြလို့ပေးမန္တာကြီးရောသာကတာရဲ့ဟုတ်ပါဘူး။ဒီကောင်လေးတော့လုံးနေပါဆိုဒါပဲလုပ်လို့ကျွန်တော်ချုပ်ကလက်၃ချောင်းကင်နာပါ။မြင်ပါဘူးကံ။ကင်နာရင်ညမတူရဘူးကွာနော်။ဟေးယော။ဟုတ်။ခဏလေး။ဘာရောက်။ဝနာចောင်းဆရာဝနာလား။ဟုတ်ပါရဲ့ကိုចောင်းကြမယ်။ဆက်တယ်ဝနာ။ဟေးဟုတ်ကဲ့။ဘာလဲ။ကိန်းအတန်တိတ်လို့ပါလားတမတိတ်ပါဘူးအဲ level 9နေလို့ဟမ်ဒီလိုနည်းစရာမဖြစ်ပါဘူးရောင်းနေတယ်ကနော်လေးဒါလေးကခေါ်လိုက်ပါနောက်ဆိုရင်ဘာပြောနေလဲကိုကြီးကနေဝိုင်းလားဗျနေဝိုင်းလားဗျအဆင်ပြေလားဗျသူပြောလိုက်တယ်ပြောတာပါလေလေတို့တော့ကျေကျေတော့တိုင်းပိုက်နေအများကြီးတင်ပါလေပိုက်နေရတော့ကျွန်တော်အဆော့ရပါဘူးကနော်မှတ်ပါလားကျောင်းဟာဒီရပါသေးသူတန်းကြီးပြီးတော့လောက်တော့မှတ်ပါလားဖြစ်ပါလဲနောက်ပါမှတ်ပါလားဖြစ်ပါလဲတမတ်ပါလားမှတ်2 3ပါမှတ်2 3ပါကြောက်ပါလေကအားပေးနေနော်အခုကတော့ကျေလေးပေးရမလို့လားဟမ်အကျေလေးတက်အဲ့လေအခုလာလာငါတို့ကျေလေးပေးငောင်းဝင်းဟာနာခွန်လေးလဲတော့ပြင်လာဘာမကြောက်ဘူးလေပေါ့ကျန်တော့ပါဘူးအမကျေ3 2ပါနေဝိုင်းနေဝိုင်းလေးโอเคပြလာโอเคပါကျေးဇူးပါနော်ဒီကတော့ဒီကတော့ဒီကတော့ဝေဝေကနေစတောင်းပေးမယ်3 2ပါ2 3ပါတောက်ပြီဆိုကွက်တယ်အဲ့ကြောင့်လေဒီကလည်းတို့ကြိုက်တယ်တောင်းပါလားเต้เต้หลอกบ่าวโอ้ตีมีอะไรอะโอ้ว่าวนวนซะไปโทรนะ2 3บา2 3บานะมาอาชีตําจาเลยอาชีเปลี่ยนตัวเลยอาชีเจ็บเสร็จကဲကျွန်တော်အကြည့်ပြလာပါပြီနော်အကြည့်လွတ်ပြီလဲပါမယ်ဖုန်းလေးတော့တော့ပတ်ပြပါဦးဆက်လွတ်လာတာဟုတ်ဘူးနောက်နားမှာဘူးကြီးရှိနေရေဘူးသားမှနေရတာပေါ့ဘာမှမရှိပါဘူးကမောင်းနေတာအဲလို့ဝိုင်းတော့လေခဏကောင်းပါလားညာဒီကွေးကမင်းသားကြီးခလို့မကန်းအောင်ဗျာပေါ်ပဲပေါ်ပါမယ်ဟမ်ဘကဲရဘကဲရမင်းသားကြီးတို့သားတော့ခလို့မရဘူးဘကဲနဲ့မင်းသားကြီးခလို့ကန်လို့မရဘူးကန်တာပုံစံလို့ရဒီဘက်ကဝနာတို့ကပူပန်းလို့မပူတူပါပူတူပါဗျာဘကပူတူပါไดไดโอ้ยตําโมเลยเอาไปเจอ2คู่ว่ะไดนี่2คู่อ๋อไดนี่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 คู่อ๋อไดဝေးပါလေအားစားရပါဘူးပါလေနော်ဘူးဘူးဘူးဟောင်းလေအားလုံးရှင်းမလို့အားလုံးရှင်းမလို့ငါတို့လည်းဆိုလိုက်ပါဦးလိုက်ပါပါခင်ဗျာတို့ကစားရကြတာများတယ်ဖို့တူပါဆိုင်ပေါ်လည်းပြက်နေတယ်ဖို့တူပါအဲဒါတော့ကျွန်တော်လူတွေတမကန်ဖားကမဲ့ပါကြပါလေပြိုင်ဝင်နော်
ดูโพบาตะตันฉิงวนะเตนมาบ่มาเด้มาดูโพมาดูโพบาเฮ้ยกันนี่แหละเหรอใช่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 โพบาไม่เอาละตะตันกลุซาเป็นนี่แหละมีเนี่ยโพดูบาโพดูบาเฮ้ยไดยไดเชิญมาเลยไดดูโพบาดูโพบาเว้ยကြီးရစတဲ့ဒီအတိုင်းတော့ဒါတော့တော့ပြီပြီးသားလားအဲ့သိမနေဘူးပြောတာဘုန်းကြီးဘလို့ကလို့ကောင်းမယ်အချင်းတွေဟုတ်ပါအသာရင်းသာသာကပ်ဘုန်းကြီးဘုန်းကြီးလည်းတင်းထားလို့မပြတော့ဘူးသားရုံနာအေးမင်းရမလားဒါကြီးကကျွန်တော်ကြည့်နေတာဆာဗီချေပို့တူပါဆက်ကလည်းကညီမတော်ကလည်းတော့ခဲတိုင်းတော့ဒါပါချင်တော်ပြောတယ်အားကြီးပြည့်ရလားလို့ကြိုက်ဆုံးဟာငါ့ဘူရံဆိုတော့ခက်တယ်ဒီနေ့ဆုံးအားကိုလည်းဆုံးရတာဒီကိစ္စကဒါကြီးအရှိတူတူဒါကျင်းနေရဟာဒါကျင်းနေရဒီမျိုးကတော့ခက်လို့ရဒီမျိုးကလည်းရပါဘူးရှိတော့ဘူးဟောကမကြာကြီးရှိတာတဲ့ဟုတ်ကဲ့ရှိပါလေပေါင်းကြိုးကြည့်ဒါကနေကြဘယ်လိုရမှာလဲမရဘူးဒီသားမင်းဖိုင်ငါဖိုင်ကိုဒီကမှတိုက်တဲ့လူမေးကြတယ်မင်းမင်းငါလည်းတောက်လို့ရဆုံးမင်းကွာကြိုက်ကြိုက်တယ်ဆိုရင်တော့ဒါကြီးရှိလားတဲ့အဒါကြီးကတော့ဥမာဘယ်ကလက်ကုတ်ကြီးယူလာလဲမသိပါဘူးကွာကြိုက်ရဲ့အတန်းသာကြာကြီးလာတယ်ကြာကြီးရှိပါတယ်ကိုအင်းတရားကတည်းကဆက်ပါတယ်ဘာလို့လဲခိုင်ဆုံးဘိုးဘိုးဘာလဲတော့တော့အာမင်တော့ကောင်းတော့ကောင်းတော့ใจใจเอ้ยฮะไอ้คนน้าก็เล่นน้องนี่ก็อยู่ก็ก็ป่าเลยโหตะเนี่ยย้าได้อยากว่ะเนี่ยมาขึ้นนี่เนี่ยนิดๆก็ได้ง้าวมันได้ตู้ว่ะเนี่ยไปตู้มาขึ้นซะบาเนี่ยเอ้าไม่ได้นะเอ้าตู้อ่ะนะไปแล้วจ่ายโยกเอาเจริญๆไอ้คุณมาลงเนี่ยขายเนี่ยไม่ได้ขายปัดกันมาแล้วไปดูว่ะထုတ်လွင်လာပါတော့ဘွဲမခွန်ကျွန်တော်မလွင်ပါဘူးအဲ့ဒါသူ့အားလုံးကြားလို့ရှိရင်အဖိုက်ပြပါအားလုံးဖိုက်လို့ပါမိုးတို့ပြတော့မလွယ်ဘူးပြဲ့ပါအစ်စ်နေပါလေဒါရာလေးကဖာပြောင်းမှာဖတ်နေတာဟုတ်ပါရဲ့ဟုတ်ပါရဲ့တမီးတော့ဖတ်နေတာရာလေးရအောင်ပိုင်းရဲ့ကျော်သွားရတော့သွားပါလေဘာကြီးကပါလေဗျ၄ယောက်နောက်လူတွေပူပါစေတော့ပြည့်ပြည့်ရေးချက်ကြီးပါဘူးမိုးသားရအောင်ဟာဟာဟာ၄ယောက်စီညာအေးမရမဖမ်းဘူးကျင်းဝဲလေးလုံးလို့တော့အဆန်းကတတိထက်ရအောင်မတ်တပါရဲအမဆင်းလို့ပါထက်ရအောင်အဲ့ဒါကျင်းဝဲလေးလိုက်တော့ငါ့မို့ငါ့မို့လည်းကျွန်တော်ကျင်းဝဲလေးတော့ဆက်နေပါဟုတ်တွေ့ဘူးဗျ။ဟောင်းလေးကမင်းကိုမင်းဝါသနာပါလို့ဟုတ်ပါရဲ့။ဟာချင်းဝေးနေလို့ပါ။ဟောင်းလေးကဟောင်းလေးကလည်းငါမပေါ့ဘူး။မင်းရောက်ကိုလည်းငါနဲ့မတူဘူး။မင်းကအဲ့ဒါမီဒီယာကိုရှိပါရဲ့။မင်းစစ်ချလုံးမှလာလို့ရှိပါရဲ့။ဘုကောင်ကလည်းမီဒီယာဆိုတော့။နည်းနည်းဟုတ်။မင်းကအဲ့ဒါကိုပေးသွားမှရမယ်။ဟုတ်တယ်။အဲ့ဒါကိုလည်းပေးသွားတော့ကမင်းက။ပြည့်ရမင်းစေးကြီးနဲ့ဆိုတော့ခင်ရတယ်။စစ်တူပါ။ဟုတ်ပါရဲ့ဆိုပြီးတက်ရှိလို့ပြတော့ပါတယ်ငါပြေးလို့ငါပြေးနေကောင်လို့ရိုးလို့ငါမလုပ်ပါနဲ့ဟုတ်ပါရိုးလို့တော့ပြလို့တယ်ကောင်လို့ရိုးလို့ငါအိုက်ဖုန်းဖြစ်ဖြစ်ကောင်လို့စက်တူပါတူးစစ်ပါဘာလို့မလာဘာလို့မလာငါမင်းတို့ဘလို့မှမပေါင်းနိုင်အကန့်ပြန်ပြပိုက်ဘလို့လဲပိုက်မြင့်ငါးပေလေးလားငါးပေငါးလောက်ပဲငါးပေလေးငါးပေငါးအဲ့လောက်ပဲရှိပါတယ်နော်ဘနာပါပဲကန်နေပါလေဟုတ်တော့တွေ့ဘုံရောက်တွေ့နောက်ကြည့်တော့ဟာမစစ်တူပါအားတော့ကအားတော့ကအားတော့ကပေါ်တန်းရောက်တိုက်ပါတော့ဘုံရောက်တွေ့နောက်ကြည့်တော့ဟာမစစ်တူပါအားတော့ကအားတော့ကပေါ်တန်းရောက်တိုက်ပါတော့ဘုံရောက်တွေ့နောက်ကြည့်တော့ဟာမစစ်တူပါအားတော့ကပေါ်တန်းရောက်တိုက်ပါတော့ဘုံရောက်တွေ့နောက်ကြည့်တော့ဟာမစစ်တူပါအားတော့ကဘိုင်ဘောမေးရတယ်ဒီပိုင်ငါးပဲရှိမှုတူပါကျွန်တော်ဖုံးသက်သက်ပါကျွန်တော်ဘိုင်ဘာဒီပါရီကသုံးခဲ့တော့တခါလေးကကြည့်ပြတာဗျာနော်ဟောပါဗျာကျွန်တော်မန္တန်ဒီနဲ့ပြတ်တယ်ဟုတ်ပါတယ်ခင်ဗျာ7ပါကျွန်တော်ဖိုးလေးဆက်တွေ့တာပါနော်ငါတုံညာရှိမန္တန်ဒီနဲ့ပြတ်ပါတယ်သူလည်းပြင်နေများတာလည်းခါတာတော့ဒီနေ့မှပြန်ခါတာပါတော့ဒီမှာဝါဖိုက်တာလည်းပကင်းနေကြနေရပါတယ်
ပတန်တို့အမှတ်တက်တယ်ဗျ37မှာ37မှာ37မှာအဲ့ဒါစားပြီတော်တော်ပြီးတယ်ဟုတ်ပါတယ်ဗျာဓာကြီးရောဓာကြီးရောမ37မှာဓာကြီးရေဟုတ်ပါ73ပါ73ပါဘင်းထိုးလို့မရဘူးတလုံးတည်းထိုးပါခက်တက်သွားမယ်လေဆောင်းကမင်းသားကြီးခွန်ရတာသူခိုးလို့မကြောက်ပါဘူးဒီဘက်ခေါင်းလေးပြိထားပါလေစာပဲမင်းတလုံးတည်းထိုးကြည့်ပြချင်းပါပြီ83ပါ83ပြုတ်ပါပြီဆောင်းကမင်းသားကြီးရဟုတ်ပါတယ်မင်းသားကြီးကခွန်ရပါမ83ပါແມ່ນແລະພິນສາປ່ວຍເພິ່ນມາຊົງໄວ້ດີຫາຊິເຮົາຈະຕັກຢູ່ບໍ່ສົມສຽາລີ້ລູກປ່ວຍດີໄດ້ຢູ່ເຈົ້າບໍ່ໄລ່ບໍ່ໄລ່ຕົວລະໄລ່ບໍ່ໄດ້ຢູ່ດູມາຫຼ່ວມແມ່ເດີ້ບໍ່ຖືກຢູ່ຫູຫາຫູຈະຢູ່ກາຍບໍ່ຫຼ່ວມແມ່ລູຊິບາໄດ້ຫາໄລ່ກ້ອງເດີ້ຍາເຈົ້າບໍ່ໄດ້ມາຂ້ອຍດາကိုရရမကကြောက်ဆင်းသွားဆင်းများလို့လိုက်သွားတာပါတို့တယ်ပါမတို့တယ်ပါလေမလေးခက်ချိုတင်တော့မင်းသားကြီးပါလေလားမကတော့ပူနိုင်ပါမင်းသားကြီးအသက်ကြီးနေမပြည့်စည်သေးဘူးကိုရရမင်းသားကြီးဖားရနေပြီဖားရတာမဟုတ်ပါဘူးသူလည်းပထမပွဲရှုံးထားပါလေနိုင်ဒီဘယ်လိုလဲဟုတ်ပါဟုတ်ကနေပြောခက်ရမဖူးနိုင်ပါမဖူးနိုင်ပါပတန်လို့စားပေးပါဖူးနိုင်ပါဗျအဲ့ကျန်ကလူကသားပါလေဗျာနော်ဖိုက်နိုင်ပါဗျာဖိုက်နိုင်ပါပတန်းစားပြီ။ဘုံပေါ်သွားပါပဲ။မဖိုက်နိုင်ပါ။ဟာ။ဟာ။ဘာမကြီးခက်တာ။တော့ကောင်းလေ။ဟုတ်ပါတယ်နော်။အမှတ်တက်ပါတယ်။ဖိုက်နိုင်ပါဗျ။နိုင်ဖိုက်ပါ။မင်းအကြီးဒီဘက်တော့ယုံတယ်။ဒီဘက်ယုံထားမှမင်းအကြီးရမှာ။အားတော့ check လေးပြရသေးတယ်။ဘယ်လိုလဲ။ဘယ်လိုလဲ။ဘာတို့ရရှိလဲ။ဆက်ရှင်ရဖက်ဆက်ဖိုင်နိုင်ပါ။ဖိုင်လုပေးရပါလေ။ခက်လေးကနေတီးပါတော့။ဟဲ့လူ။အော်ကျော်ရ။ဘာကြည့်လို့ရ။ဖိုင်နိုင်ပြီ။ဖိုင်နိုင်ပါ။သခင်ပဒံတော့တူနေပါပြီ။ဖိုင်နိုင်ပါ။ဟာဖိုင်ပါ။ဖိုင်နိုင်ဖိုင်ပါ။အာဘေဒီဘာဘိုက်စစ်ပြေမှာဗျဒီလေသူကရတယ်ဗျာနော်ဘဝစစ်ဆုံးမှုဘာလို့ကြည့်ဟုတ်ပါရဲ့မင်းသားကြီးခလို့မပေါ်ဘူးနော်ဝေးပါလေပြိတ်ရတယ်ဘက်ကင်းနဲ့ပေါ်ဖိုက်နိုင်ပါမင်းသားကြီးစားပဲပေါ်ပါလေတောင်းတဲ့နည်းနည်းလေးပဲဝေးသွားတာဗျာနိုင်ဖိုက်ပါပါတယ်ရှိလို့ရာအေးရောအေးရှိလားဗျာဘယ်လိုလုပ်လဲပြောချင်ပါဦးဗျာဘယ်လိုရလဲလေးဘယ်လိုလဲဘယ်လိုလဲတော့ပြောရတော့ဟာမဟုတ်ဘူးဗျာဖိုင်နိုင်ပါဖိုင်နိုင်ဟုတ်ကဲ့ပါပြောလိုက်ဒီလိုကနာတော့ကိုဒီလိုတော့မစားဘူးဗျာစစ်တယ်တောင်းဆောင်ပါဟမ်
ဒီနိုင်ဒီဘက်မယ်ရောင်းရမယ်ကြောက်ပါတယ်ဟိုနေဟိုရမင်းသားကြီးကြောက်ထားတဲ့ပွဲမို့တဲ့ဒီဘက်ဘေးကွန်ခံပြီးအပိနေပါတယ်အမေတို့တို့ဒီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်9 5ပါ9 5 5 9နဲ့တက်နေတယ်ဗျာဒီလိုနဲ့အမကဝေးပါလေမင်းသားကြီးတိုင်းပါဖိုင်နိုင်ပါပဲအမ်းပြင်းနေလိုက်လိုက်ကောင်းဟဲ့ဟိုရေပေါ့ပြတ်လို့မင်းသားကြီးကျမစစ်နိုင်ပါမင်းသားတော်ပါဒီကျမ28ကျောင်းကျောင်းဘယ်ရကလုံးပေါ့ပါလားဗျာမစစ်နိုင်ပါဘူးယူသေးပါပဲကွာသူ့ကိုစစ်နိုင်ပါတယ်ဟုတ်ပါဘူးစစ်နိုင်ပြီဒါကမကွာပါဘူးနော်ကျွန်တော်လည်းသူတို့မင်းသားကြီးပြင်ပေါင်းပါလေဖွက်ကန်သွားတာဗျာ9စစ်ပါကွာခွေးကနာဘူးကြာနာ။ဟိုင်းကျွန်တော်ကတန်းလို့ညီရောင်းကောင်းရောင်းကောင်းပြီးတာမျိုးပြီးရတော့ဟောပုံတော့။မင်းသားကြီးစားပဲရှားရှင်းတစ်လုံးပေါက်သွားပါတယ်ခင်ဗျ။အမကတော့လက်စစ်ပါ။လက်စစ်ပါ။လက်စစ်ပါ။ဘာလက်စစ်ပါစစ်လပ်ပါအဲဒီကနေပေါ့မှာလည်းပေါ့ပါဟုတ်တော့ဟုတ်တော့စစ်လပ်ပါစစ်လပ်ပါဟုတ်အဲ့ဒီမှာတော့ဟုတ်ကဲလို့ရတယ်လက်စစ်ပါဘလတ်စစ်ပါအဲ့အသိမကောင်းပါဘူး။ဒီလိုပါဘီဘောလေးပေါ်ပါနဲ့။ဆောင်းတဲ့ဆက်လက်ပါ။ဆက်လက်ပါပဲ။အတန်လို့စားပေးပါ။ဆက်လက်ပါပါရော။ဒီကောင်းဆုံးပဲ။လေးရည်မှာပါတော့ပါဗျာ7လက်ပါ7လက်ပြသွားပြီเนาะပတံဘယ်လိုင်းနဲ့စေပါးကြီးတောင်းနေပါဗျာတောင်းတိုင်းတော့တက်နေပါဗျာပေါ့ပါခင်ဗျာအာအာအာ7လက်7လက်ပြသွားပြီ7လက်ပါဗျာဟုတ်လားလက်7ပါလက်7ပါလက်7ပါတန်ဒီဘဲကိုမနာတော့မကင်ကျင်တာမလို့တလောက်ကြည့်ဆက်လိုက်ပါနော်မနာရအောင်ရှိတယ်ဆိုတာထုံရတော့တာပါဟေးပေါ့ပါအကရမတ်တပါလေအမ level 7ပါ7ပါဘယ်လေးပွဲဆက်တာဘယ်လေးပွဲဆက်တာ level 7ပါဘယ်လေးဆုံးလဲလည်းပြောကြတော့တော့ဘယ်ကျွန်တော်ပြန်လာခဲ့တာလဲမဆက်တယ်ဗျာတော့ပြန်လာမတွဲ7ပါ6ပုံတွေတော့ဖြစ်ပါတယ်မတွဲ7ပါအခုကနေကနေဖတ်တယ်ဘာလို့လဲဟာဘာနဲ့ဖောင်းမှာလေဗျာမပုံ7ပါကိုယ်တော်ကတော့ဇာတ်ရိုက်ကြည့်ရအောင်ဟုတ်ဆဲပါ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 
7ဟုတ်ပါဟုတ်ပါတယ်ဘယ်နဲ့ခုန3နှစ်ဘယ်ခက်ခဏနေမှာတတ်ဆက်လိုက်ကြပါဘာနော်လောက်ကိုလည်းဘွဲမှာသူခက်ခဏနေအဲ့ဘွဲအရတတ်ဆက်လိုက်တဲ့လေလာထခုံနေတယ်အဲတော်တော်ကြီးဟုတ်ဆယ်ပါဟုတ်ကဲ့လူတွေတို့ကတော့ဆက်သွင်းလာဟုတ်ပါဘူးကိုမရှိတဲ့ကိုမရှိတဲ့ဘောက်ကင်းကင်းဘောက်မဟုတ်ကင်းကင်းဘယ်လိုလဲကျွန်တော်ဝင်နေပါပါကျွန်တော်ဘေးရနေပဲကြာပါနော်ဒီကြောင်လိုင်းရက်တိုင်တော့တဲ့ချင်းလို့ရောက်တယ်ဟာပြီကျွန်တော်လည်းပြောမလိုက်ပါဘူးဗျာကျွန်တော်ဘာကန်းဘူးပြောနေတယ်လို့ခေါ်လဲကြာတဲ့ကျွန်တော်လည်းမစားထုံးနေဘူးဗျာလိုင်းလေ39ထိုးတာနဲ့တူတူပါပဲဗျာ39ပြရနောက်ဆက်လာခေါင်းကကျွန်တော်ထုံးပါနောက်ကနှလုံးကတော့လွင်ဦးချင်းတူပါတယ်ကျွန်တော်နာမည်ကထုံးလွင်ဦးပါ KUM ထုံး KUM ထုံးဝင်နေပြည်သားရေးတက်က46ပါဗျာနော်ဟုတ်ပဲတက်ကျွေးနေမပြည့်စည်သေးဘူး7ပါဝင်လာဤတက်ကတော့ဝင်လာဤတက်ကတော့54နေပါဘယ်တော့ပဲရှိပါဘူး။ဒါကောင်နဲ့ခက်ရမှာပတ်တယ်။ဟုတ်တယ်။ခဏနေ။ခဏကောင်ကဦးမဟုတ်ပါဘူး။အဲ့ဒါချင်းခန်းပဲ။တက်တက်ပဲကွာ။တိတ်မရှိဘူး။ဘယ်လိုအကန်တော့ပဲ။ဟုတ်ဆဲပဲမ။ဟုတ်ဆဲပဲမ။ဝေးပါလေ။ဆဲပဲဟုတ်ပါ။ဆဲပဲဟုတ်ပါ။မင်းသားကြီးဆဲပဲ။နောက်စီးကြော်သွားတယ်ဗျာ။ဒီပိုင်းမှာဒီပိုင်းကတော့လမ်းကြောင်းကိုကျွန်တော်အိပ်ရထားတာပါ7နာရီပိုင်းကအမှန်စောစောတကားမှမနေဆယ်ပဲပါအိပ်ပဲနေမှပဲရတာဆောစောတိုင်းမှာကျွန်တော်ဝါသွားတာကျွန်တော်ပြင်ပြင်လေးပါဝေးရတယ်တောင်းမဲနေတော့မပြေဘူးဒီမှာလဲဟာရှော့တက်မဲပါစိတ်တင်းကြားလေးပါဟေးလာလို့ရမလဲဘာခန့်နေပြီဘာတော့လာတယ်နေပါမှမရှိဘူးနေရမယ်ဘုန်းဆက်ပါကျင်းဝဲကြည့်ကြည့်ဆောင်းပါရမလို့ဆယ်သွားတာဆောင်းပါလေအညုံဘတ်ပွိုင်းဆယ်ပဲပါဘုန်းဆက်ဆယ်သွားတာဘာပါကြီးသူကြည့်အကိုကြီးဘတ်ပွိုင်းဆယ်ပဲပါအဲ့ရှယ်လေးလုံးပေးကြပါဗျာကြီးကထောင်ရကောင်းနေတယ်ဘုန်းပါလေအောင်းပါလေဗျာမင်းသားကြီးဆယ်လေးဒီဓမ္မလေးပဲပေးလို့ရပါပဲသူတရွယ်ကျွန်တော်ကျန်တဲ့ကောင်ကတားနိုင်ပါဘူး။ဘောတော့နော်။မပွိုင်းဆယ်ပါ။ကျွန်တော်ကနည်းနည်းပဲ။အနာရေးမိကြတာကငါ3ချက်မနေတာ။ 7 point ပါ။ 7 point ပါ။မနေ့တော့ကအဲ့မဆက်ကလေးထားညံတာ။မဆက်ကလေးမနေ့တော့ထားပြပြန်။အေးအိတ်လိုက်တာအိတ်ရနိုးတော့ဗျ။ 7 night 7 night ထား။ 7 ပါ။ဝိုင်း7ဖြစ်သွားပြီနော်ကဲဒုကာတိကွာဒုကာတိကတက်လို့ဟိုညက်ဒုကာတိဒုကာတိဟဲ့သုံးနေတော့ဟိုကခေါလိဒုတိယလေဘယ်နည်းလဲလောင်းပါလေ7 point ပါ7 point ပါဘူပါလေဟိုလေမင်းသားရတော့မင်းသားကြီးပါပဲဘူပါလေဟိုပြီးဆုံးသွားပါပြီဒီဒီပါ57ပါ57ပါပဲဘုထိုးခိုင်းဘောင်ဖွဲရတော့ခင်ဗျာ57ပါဘယ်ကြောက်တမကသွားဝင်နေတာ